KIA တပ်မဟာ6ကနေ KIA ဌာနချုပ်လိုင်စာစီကိုပြစ်ပို့ထားတဲ့တေဆုံးနိုင်ရေးစီးရင်တစ်ခုဒီကနေ့မနက်ပိုင်းမှာကချင်အတိုင်းဝန်းကအစဉ်ထွက်ပေါ်လာခဲ့ပါတယ်။ KIA တိထောင်ခြင်း60နှစ်ပြည့်အကျိုးအခမ်းအနားတစ်ခုကို KIA တပ်မဟာကိုနယ်မြေတွေကဆူရတစ်ခုမှာကျင်းပနေတဲ့အချိန်ဒီလ20ဆောင်ရည်နေ့နေ့ပိုင်းမှာနာဆာကရဲ့လေကြောင်းတိုက်ခိုက်မှုကြောင့် ကျန်ရီတက်မဟာကိုတက်မှုဘုံမူကြီးရှရော်လဆိုင်တယန်ဇာတာတာဝန်ကံဘုံမူကြီးလဖိုင်လောက်အောင်တက်မဟာကိုစီးပွားရေးတာဝန်ကံဘုံမူကြီးပေါ့စားနော်လောင်းလောက်ကညွှန်ကြားရေးမှုဘုံမူဂရင်ဘရန်မိုင်ဖောက်ကန်ခရိုင်ဒုတိယအုပ်ချုပ်ရေးမှုဘုံမူကြီးလမုံခန်းအောင်ဖောက်ကန်ခရိုင်ကော်မတီဥက္ကဋ္ဌအရာခံဘုံဂရင်ဘရန်လဖောက်ကန်ခရိုင်ကော်မတီအတွင်းရေးမှုအရာခံဘုံဖော်ရန်လဆိုင် တန်ယုံစီကြီးအရာခံဘုံအင်ခုံမုံဝါတက်ချက်ကြီးတွေဖြစ်တဲ့ဂလန်ဇော်နန်ဇော်တောင်နော်ကွန်နဲ့တိန်ဘောလျော်တက်ချက်အန်လက်ဘရမိုင်တက်ချက်ဇော်မိုင်တက်ချက်မရန်နော်ထွန်းနဲ့တက်ချက်အင်ခုံခေါနန်တက်သားတွေဖြစ်တဲ့နော်ဘောတောင်ခေါင်ခေါဟောင်နော်ကြာတောင်လုံးတိုင်ဖာလန်းနဲ့သမိုင်းအောင်တို့ဖြစ်ကြပါတယ် တေဆုံးစီးရင်ထဲမှာပါဝင်နေတဲ့PDA တွေကတော့ဘိုရဲကျော်တက်ဘိုကိုကင်းကင်းဒူဇော်ခေါင်ဂျမ်မာဒူတာနဲ့လူအောင်တို့ဖြစ်ကြပါတယ်။ဒါ့အပြင်လာရောက်ခေလုံနေတဲ့ NLD ပါတီဝင်ရှိဦးလဲတေဆုံးသွားခဲ့တယ်လို့အဲ့ဒီစီးရင်ထဲမှာဖော်ပြထားပါတယ်ခင်ဗျာ။ထွက်ပေါ်လာတဲ့အဲ့ဒီစီးရင်ထဲမှာဒဏ်ရာရရှိသူတွေကိုလည်းအခုလိုဖော်ပြထားပါတယ်။ ရရှိသူတွေဟာစိုးရိမ်ရတဲ့အခြေအနေမှာရှိနေပြီးစေကူးသားဖို့ခက်ခဲတာကြောင့်နောက်ဆက်တွဲတည်ဆုံမှုတွေရှိနေတယ်လို့လည်းဒေတာရင်းသတင်းရင်းမြစ်တွေအရသိရပါတယ်။ဒီတည်ဆုံမှုဖြစ်စဉ်မှာ KIA နဲ့PDA တွေအပြင်ရက်သားတွေပါဝင်တယ်လို့BBC ပါဝင်မီဒီယာအချို့ကဖော်ပြထားပါတယ်။ NASA ကတော့ KIA တပ်မဟာကိုထိန်းချုပ်နေမိတဲ့ကသူတို့တိုက်ခိုက်ခဲ့တဲ့ KIA စုရဲနဲ့အနီးဆုံးရွာရဲ့အကွာအဝေးကိုအခုလိုဖော်ပြထားပါတယ်ခင်ဗျာ။ ဒီတေဆုံးစီးရင်နဲ့ပတ်သက်ပြီး Brand မြန်မာအနေနဲ့တေးကြအတည်ပြုဖို့စူးစမ်းနေပါတယ်။